အားလုံးမင်္ဂလာပါဗျာဒီနေ့22ရက်6လ2024တောက်ကြနေ့နေ့လည်း2နာရီ30မိနစ်ခန့်ချင်းတပည့်တော်ပို့ချင်သောဒုသစင်ပိုင်းအတွက်ရည်အစဘုဒ္ဓစင်ဘုဒ္ဓ history ဘုဒ္ဓဘာသာဆိုင်ရာတမိုင်းဘာသာရဲ့ပို့ချချက်အပိုင်း235စတင်ပို့ချဖကြားပေးပါတော့မယ်ဗျာအွန်လိုင်းမှာကြည့်ရှုလေ့လာကြကုန်သောညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါအားလုံးကိုစိတ်နှဗျာကျမ်းမာချမ်းသာကြပါစေလို့ဥစွာဆုတောင်းပတနာပြုပေးပါတယ်ဗျာပူဇော်ချက်အပိုင်းဘယ်လောက်ရောက်ပြီလဲ235နော်235စာမျက်နှာပြီးတော့159မှာရှိပါတယ်ဗျာနော်ကဲတပည့်ရဲ့လက်ကန်စာဟုတ်က31လောက်မှာရှိတယ်ကဲမနေ့က14ပို့ဖတ်ပြီးတော့ဆက်သွားမယ်ဗျာနော်အမမရိယဆလေးက great evil in delusion and consider as dangerous as fire and unless they are here in check it is not possible to attain a happy life မရိယပြောခဲ့တယ် greed ဆိုတာကလောဘ evil ဒေါသ and delusion ဆိုတာမောဟအဝိဇ္ဇာဒီလောဘဒေါသမောဟတရားတွေဆိုတာ as dangerous fire ဘာပြောလဲမီးကအန္တရာယ်ရှိတယ်လို့ပေါ့မီးဆိုတာနာမတော့တိုင်အန္တရာယ်ရှိတယ်အဲ့လိုပဲအန္တရာယ်ရှိတယ်လို့ပဲတဲ့အာကွန်စီဒါလိုက်လို့ထည့်မယ်အန္တရာယ်ရှိတယ်လို့နော်အန္တရာယ်ရှိတယ်လို့ဗာပြောတာတော့မှတ်ယူရတယ်ပေါ့မှတ်ယူကြတယ်မှတ်ယူရမယ်အန်ပြီးတဲ့ကာလမှာလည်းပဲ unless they are hearing check unless ဆိုတာမပဲနော်မလုပ်ပဲဆိုတယ်ဆိုပဲမပဲ unless they are hearing check hearing check ဆိုတာက limit something ပေါ့တခုကိုကန့်သက်တာအဲ့ကြောင့်မို့ဒီအဲ့ဒီတရားတွေကိုလောဘဒေါသမောဟစတဲ့တရားတွေကိုတဲ့တရားတွေကို unless ပါတော့မကန့်သက်ဘဲနဲ့အဲ့လိုပြောတာ unless they are hearing check ဆိုတာပါတော့ပြန်ပြောအဲ့ဒီလောဘဒေါသမောဟတရားတွေကိုကန့်သက်မထားဘဲကန့်သက်မထားဘူးဆိုတရားပြချုပ်တီးမထားဘူးပေါ့သူကမရှိဒါတွေကိုတတ်ရမလို့မပြောဘူးတတ်လို့ဆိုတော့အကုန်လုံးတတ်ဖို့ဆိုတာမလွယ်ဘဲနဲ့ဒါပေမဲ့ရှိတော့ရှိပါစေဒါလေးတွေကိုသူအတိုင်းတန်တဲ့သူတော့ရှိပါစေတာမန်လောဘလောက်တော့မနေ့ကပြောသလိုပေါ့တာမန်လောဘလောက်တော့တက်ခွင့်ရှိတယ်ဟုတ်တယ်မလားကြက်တိုင်းစားခြင်းနဲ့စားခွင့်ရှိတယ်နင်တက်ခွင့်ရှိတယ်လောက်ကတော့ဟုတ်တယ်မလားသူများကိုဘာဖြစ်တော့ကြည့်မရဘူးမုန်းနေဒေါသလောက်ကတော့ထားခွင့်ရှိတယ်ဥမာပြပြတာထားလို့ရသေးတယ်အကြက်တိုင်းစားခြင်းနဲ့ဆိုပြီးတော့အတင်းကာယောဟုတ်တယ်မလားအဲသူများခြံထဲကိုခုံပြီးတော့ကျက်ကိုသွားခိုးပြီးတော့ချက်စားတာတို့အဲ့လောက်အဆင်ပေါ့သူကြည့်မရဘူးကြည့်မရလို့ပဲမကောင်းချင်ပဲလမ်းမှာချင်းပြီးတော့ဘာပြီးတော့ရိုက်မယ်နှက်မယ်တတ်မယ်ဖြတ်မယ်အဲ့လောက်ထိပေါ့မရောက်နိုင်ပြောတာအဲ့လက်သေးရ heading ချက်စားအဲ့လိုမျိုးပေါ့လောဘဒေါသမောဟတွေကိုတညုံနိုင်မှုမရှိဘူးဆိုရင်နော်ကတ်တတ်မထားနိုင်ဘူးဆိုရင်တဲ့ it is not possible မဖြစ်နိုင်ဘူးဘာမဖြစ်နိုင်တော့သူအထင်းတာ happy life ပြောစရာဘွားတခုပေါ့လူဘွားရတဲ့အခါမှာလည်းပဲနော်လူရဲ့ပြောရှင်မှုလူရဲ့ချမ်းသာပေါ့လူရဲ့နော်အနေပေါ့ချမ်းသာပေါ့ပြောမှာပါပဲနော်လူချမ်းသာလူတွေရဲ့ပျော်ရွှင်မှုပေါ့ဒါတွေကိုရမှာမဟုတ်ဘူးအမြဲတမ်းနော်နှလုံးမသားမယာဖြစ်နေမှာလို့ပြောတာပဲနော်ဆက်သွား and to achieve the happy state of life we must avoid the two extreme indulgence in the life of pressure and the practice of samMortification. And to achieve a happy state of life, achieve a and be the kama to achieve saga yada, achieve saga yada, aumina, to the way. To achieve a happy state of life, of life saga, one and better day, happy state saga, pure zia chini the coup. Happy state of life saga, one and better be the baro, pure zia chini.ဘဝမှာပြောပွဲကောင်းတဲ့အခြေအနေတည်းရဲ့ပေါ့ကျိုးကျိုးသားပုံကိုယ်တွေကြည့်ပြောစရာကောင်းတယ်သူတို့ဘဝကြီးရဲ့အေဂျင့်တာပြောတာပြောရတာကောင်းတယ်ဆိုတော့အေဂျင့်မှု
ရှိတာအပူပင်တွေကင်းတာတောကတွေကင်းတာစိုးရိမ်တွေကင်းတာကြောင်းကြမှုတွေကင်းတာအဲ့လိုမလားအဲ့ဒါကိုဒါပြောစရာစိတ်လို့ပြောတာ happy state လို့ပြောတာအဲ့မပြောမယ် to achieve a happy state of life ဘဝနဲ့ပတ်သက်ပြီးတော့ပြောစရာအခြေအနေတရက်ကို to achieve ဆိုတာပါတော့ရဖို့ရရဖို့ရမှာရဖို့ရရဖို့ရနဲ့ရပြီနော် one must avoid the two extreme one တစ်စုံတစ်ယောက်အဲ့ဒီတစ်စုံတစ်ယောက်ဆိုတာကခုနပြောတဲ့ happy state ကိုလိုချင်တာ happy state of life ပေါ့ပြောစရာဘဝတစ်ခုကိုလိုချင်တယ်ဆိုတော့ one တစ်စုံတစ်ယောက်ကတော့ဘယ်သူပဲဖြစ်ဖြစ်အရှင်မြတ်ပဲဖြစ်ဖြစ်တပည့်တော်ပဲဖြစ်ဖြစ် the must avoid must avoid ဆိုတာဘာပြောလဲရှောင်ရမယ် ever stay နဲ့တူတယ် must avoid ဆိုတာက must avoid ဆိုတာရှောင်ကျင်ရမယ်ဘာလို့ရှောင်မှာတော့ the two extremes ဆိုတာက two နှစ်ခုသောနော် extreme ဆိုတာကဘယ်နည်းပြောတာ extreme ဆိုတာကဘာတော့ဒီအစွန်းလို့လည်းပြောရင်ပြောတာသူကအစွန်းဆိုတာတဲ့ great ball ကြီးမားတဲ့အရာပြောတာအစွန်းဆိုတာကသူကဟိုလိုကြီးပြောတာမဟုတ်အစွန်းအဖျားပြောတာမဟုတ်အလွန်အကျွံပြော extreme ဆိုတာကအလွန်အကျွံနော် the two extremes ဆိုတာကအလွန်အကျွံနော်နောက်ခုပေါ့အဲ့လိုပြောတာဒါကိုပဲအစွန်းလို့ပြောတာပေါ့ရပြီနော်ဒါသိနေကြတိုင်းဆိုတော့ဘာပြောတာအစွန်းနှစ်ဖက်ပေါ့အဲ့လိုပြောတာ two extreme ဆိုတာကအစွန်းနှစ်ဖက်ဒါကရှင်များများဂျာဘူနာဝသိတဲ့အတိုင်းလေးပြောတာနော်ဒွေမွေဘိတ်ကွေအန်ဒါအဲ့လိုပြောတာဒါပေမဲ့ဒီမှာဒီတိုင်းမှာဒီထဲမှာဆိုရင်တော့အစွန်းဆိုတာတဲ့ဆိုင်သူကအလွန်အကျွံပေါ့ကဲဆက်သွားမယ်နော်အဲ့ဒါတော့ one must avoid the two extremes ဆိုတာကအစွန်းနှစ်ဖက်ဒီနေ့ပြင်အလွန်ကျွံနော်လုံးမှုပေါ့အလွန်ကျွံခံစားမှုနှစ်ခုကိုတဲ့ one must avoid ဆိုတာပါတော့ရှောင်ရမယ်ရပြီအဲ့ဒါကဘာလဲသိစေချင်လို့ဘက်မှာ duck လေးခံတာတဲ့နော်တွေ့လားမင်း duck လေးတွေ့လားအဲ့နှစ်ခုကဘာလဲလို့ပြချင်တာပြချင်တော့ဘာလဲindulgence in a life of pressure in a life of pressure ဆိုတာက of pressure ဆိုတာက pressure ဆိုတာကပြောစရာတွေပေါ့နှစ်သက်စရာတွေ of ဆိုတာကပါဝင်တဲ့ in a life ဆိုတာဘဝတစ်ခုမှာဆိုတော့ဒီကကာမဂုဏ်တရားတွေခံစားရတဲ့ဆိုတဲ့အသေးပဲကိုပြောတာပါပဲ in a life of pressure ဆိုတာကာမဒုက္ခခံစားရမှာindulgence ဆိုတာကသူကလုံးလအားထုတ်တာပေါ့အလွန်နှစ်သက်တာပေါ့အဲ့လိုပြောတာနော်ရှင်များများပါဠိတော်မှာကပါတော့ကရမေတွေ့ဟဲ့လားဟုတ်တယ်မလားအပိုင်တော်ကာမကာမဒုက္ခန္တိကနိယောကားလည်းရတယ်နယူးယောက်ကောရတယ်အနည်းဆိုနယူးယောက်ကဲအဲ့ဆိုတော့ indulgence you know indulgence နော် life of pressure ကာမဂုဏ်တရားနေရာမှာနော်နယူးယောက်ပေါ့အားထုတ်တာပေါ့ဆိုလိုချင်တာကဒီမှာကျတော့ indulgence ဆိုတာလည်းအဲ့လိုပဲ when you allow someone yourself to have something enjoyable especially that more than good for you ပေါ့နော်ကိုကဒါလေးကိုတာရတယ်အဲ့တာရတဲ့ပို့ပြီးတော့လုံးလာပြူတာပြောတာနော်အဲကြောင့်မို့ indulgence in the light of pressure ဆိုတာကာမတုခတရားတွေကိုပိုခံစားတယ်အဲ့လိုပြန်ရင်ပြန်အဲပြီးတော့ the practice of self mortification or self mortification ဆိုတာကိုကိုကိုရှက်ပွဲဖြစ်စေတယ်တနည်းအားဖြင့်မနေ့ကပြောခဲ့တယ်ပါတော့ကိုကိုရှက်ပွဲနော်အရှက်ရစေတဲ့အလုပ်တွေတနည်းအားဖြင့်ပြောမယ်ဆိုရင်ပါပြတော့နော်ဘာကျင့်လဲစမ်မတ်ကေကျင့်တာကိုကိုကဘာပြတာညံပန်းနှိပ်စက်တယ်ဆိုတော့ the practice ဆိုတာအလေးကျင့်နေတကယ်တမ်းကျတော့သူအဖွဲ့မှာက modification စမ်မတ်ကေကျင့်ဆိုတာညင်းစက်နှိပ်စက်တယ်ဆိုတာတည်းဆိုင်ဒီအင်္ဂလိပ်စာအဖွဲ့မှာပြောတယ်နော်သူကဘာပြလဲဆိုတော့ empress လို့ဘာလို့ဖွင့်နေလို့သူကအရှက်ရစေပဲပြောတာနော်ဖင်ထောင်ပြီးတော့ဘာမှလည်းဝဲမွဲပဲနဲ့ဖင်ကြီးထောင်ပြီးတော့နေဘက်ကိုလှမ်းပြီးတော့ဘာတော့ဖင်ကိုနေပေးပြီးတော့နေလေးကဖင်ကိုလာဘာဖြစ်တော့ထီးတဲ့ခါကျတော့ဘာဖြစ်တော့
နော်အာကုသိုလ်တွေပါပြည့်တော်တော့နော်ပါသွားတယ်တနည်းပြပြောမယ်ဆိုတော့အာကုသိုလ်တွေဖင်လေးရတွေပြီးတော့ချီးနေတူထွက်ပြီးတော့မရောက်ပါတော့နေရတဲ့ဆုတ်သွားတယ်ပေါ့အာကုသိုလ်တွေကုန်သွားတယ်ဥရှိကြီးအဲ့လိုချင်းနေသိလားတွေ့ဘူးလားနောက်ထားတော့အဲ့လိုမျိုးပြောတာပေါ့ဒါတွေကဟိုရှက်ဖွယ်အချင်းတွေပြောတာဒါကိုပဲ self modification ပေါ့နှိမ့်ဆက်ညင်ဆက်တဲ့အချင်းတွေပြောတယ်အကျိုးမရှိတဲ့အချင်းတွေပေါ့ကဲရပြီအဲ့တော့ပြန်ပြီးတော့နေပေါ့နော်ညီကောတနည်းပြအချောတတ်မင်း to advise a happy state of life ပြောစရာဘဝအခြေအနေတစ်ခုကိုရရှိဖို့ဆိုရင် one must avoid the two extreme indulgence of life of pressure and the practice of self modification အဲ့မှာ one တစ်စုံတစ်ယောက်ကတတူအစင်းဆိုတာခုနပြောပြပါတော့အစွန်နှစ်ဖက်တနည်းပြင်နော်အလွန်အကျွံနော်နှစ်ခုကိုတဲ့ mass supply ရှောင်ရမယ်ကဲအဲ့မှာတက်လေးကနေနံပါတ်၁ကတော့ indigenous and life of pressure ကာမဂုဏ်တရားတွေကိုအလွန်ကျွံခံစားတာအဲပြီးတော့ the practice of self motivation နော်အရှက်ရပွဲတနည်းပြင်ကိုယ့်ကိုယ်ကိုညှင်းဆဲပြီးတော့ဘာမှလည်းအကျိုးမရှိဆိုတဲ့ပါတော့ practice ဆိုတာပါတော့အလေးချင်းနေဒီနှစ်ခုကိုဘာပြောမှာရှောင်ရမယ်ရပြီနော်နောက်တစ်ခါ one must follow the middle path that's a noble eightfold part of the buddha's which is based on the buddha's trinity or the buddha the dhamma in the sangha အဲ့လိုရှောင်ပြီးမလုပ်အောင်မလဲဆိုတော့ရှောင်ခြင်းပြီးတော့အဲ့နေရာမှာလာဆိုအဲ့လိုလည်းမဟုတ်ဘူးနော်ဒါတွေမလုပ်နဲ့ဆိုပြီးအဲ့နေရာမှာလာမဟုတ်သေးဆက်ပြောတယ်ပါတော့ one must follow the middle path one အဲ့ဒီတစုံတရာပဲအဲ့လိုရှောင်လိုက်တဲ့ပုံကွာပဲတဲ့ mass follow ဆိုတာပါတော့လိုက်နိုင်ရမယ်လေ့ကျင့်ရမယ်ပေါ့လေ့ကျင့်ယူရမယ် the middle part middle ဆိုတာကအလယ်လက် part ဆိုတာကလမ်းအလယ်လက်လမ်းစာစကားနဲ့ပြောရင်ပါတော့မင်းစီမပရိပရာလမ်းလေးကိုတော့ follow လိုက်ရမယ်အဲ့လမ်းတိုင်းကျင့်ရမယ်ပြောတာ follow ကလိုက်ပါသည်လိုက်နာသည်ကျင့်သည်ရတယ်နော်ရပြီလားအဲ့တော့ကြည့်မယ် one must follow the middle path ဒါတော့တယောက်ကဘာပြတာတော့အဲ့ဘက်ကမြစ်စိမပြိပြာလမ်းကိုလက်ရမယ်အဲ့မြစ်စိမပြိပြာလမ်းဆိုတာဘာလဲဆိုတော့သိစဉ်ကျွန်တော်တို့မှာအဆက်လေးနဲ့ဓာတ်လေးခံပြတယ်အတော်တွေတွေ့လားတောတော်လေးဘာလဲလို့ပြတာအဲ့ဒါကဘာလဲဆိုတော့ကြည့်မယ် the noble eightfold path of the buddhas which is based on the buddha's trinity of the buddha the dhamma in the sangha ဘာသာပြန်တဲ့ကနောက်ကစပြန်မယ်နော် on the buddha's trinity trinity ဆိုတာကဒီဗုဒ္ဓဘာသာတွေရဲ့ trinity ဆိုတာကယတနာ၃ပါးလို့ပဲပြန်ရင်တော့နော် trinity ပေါ့ trinitrin on the buddha's trinity ဆိုတာကဗုဒ္ဓဘာသာတို့ရဲ့ယတနာ၃ပါးပါတော့ all the ပါဝင်တော့ all the buddha ဆိုတာဖရာလည်းပါဝင်နေ the dhamma ဆိုတာပါတော့ဗုဒ္ဓရဲ့အဆုံးအမတရားဓမ္မလည်းပါတယ်အပြီးတော့ the sangha သံဃာလည်းပါဝင်တော့အဲ့လိုပြမယ်နော် all ကိုပါဝင်တော့ပြမယ် all the buddha the dhamma in the sangha ဖရာတရားသံဃာပါဝင်တော့နော် the buddhist trinity ဗုဒ္ဓဘာသာတို့ရဲ့ယတနာ၃ပါးလာကြတာ၃ပါးမှာပဲပြန်နေမယ်နော်ဝင်လာ၃ပါးမှာ which is based on which is based on ဆိုတာကအခြေပြုတာ based on ဆိုတာအဲ့မှာအခြေပြုတာအဲ့မှာဟိုပဲအဓိကပြုတာပြောတာမန်တိုင်ပြုတာအခြေပြုတယ်ဆိုတာကနော်အောက်ခြေဆိုတာကတကယ်တမ်းကျတော့မန်တိုင်ပဲနော်အခြေခံဆိုတာကမန်တိုင်တခုလိုပဲဟိုးထက်ရောက်မှမန်တိုင်လို့ပြောတာမဟုတ်ဘူးအဲ့ဒါ which is based on ဆိုတာကအခြေပြုသောအဓိကကျတော့မန်တိုင်ဖြစ်သော other buddha ဆိုတာဘုရားရှင်တို့ရဲ့ the noble eightfold path ဆိုတာက the noble noble ဆိုတာမြင့်မြတ်တဲ့ eightfold ဆိုတာကရှစ်ခုအစုရှိသော path ဆိုတာကလမ်းဘာလမ်းတော့မြေတိမပြိပလမ်းမှာခုနပြောတဲ့ဘာတော့မဂ်ရှင်ရှစ်ပါးလမ်းအဲ့ဒါမဂ်ရှင်ရှစ်ပါးကိုဒါ
Novel A4 ပါဘောအဲ့လိုပြောတာเนาะအဲ့ဒါပြန်ပြောเนาะဘာသာပြန်တဲ့ကလေးတွေလိုက်ကြည့်ပေါ့လိုက်မှတ်ပေါ့လွယ်ပါတယ်ဘာမှခက်တာမဟုတ်ဘူးအဲ့လိုပဲတဖြည်းဖိုင်းဖိုင်းနဲ့เนาะဖိုင်းဖိုင်းနဲ့ပဲဖတ်တတ်သွားတာပဲအစတော့ခက်မှာပဲเนาะစူးစားမှာပေါ့ခက်ဘရက်ပေါ့ဘာမလို့တော့အဲ့လိုမျိုးကအာတင်းပြီးတော့လိုက်ဖက်အမေ when must I follow the midaba နော်တစုံတစ်ယောက်ပေါ့တစုံတစ်ယောက်ဆိုတာပေါ်မှာပြန်ဆက်မယ်ဆိုဘလို့တစုံတစ်ယောက်တော့ to achieve a happy state of life တော့ပါတော့ဘဝမှာပျော်ရွှင်ချမ်းသာမှုကိုလိုချင်တဲ့သူတစ်ယောက်ပြောတာနော်ဘာမှမဟုတ်တဲ့နော်လိုချင်ရလို့ကုသိုလ်အကုသိုလ်မှမသိဒေဘလူနေဘလူပြောတာမဟုတ်ဘူးအဲ့တော့ဘဝမှာပြောစရာပြောရှင်မှုတစ်ခုပေါ့ပြောရှင်နေရဘဝတစ်ချိန်တစ်ခုကိုလိုချင်တဲ့ပုံကိုတယောက်ကတော့ map follow the meter ဘာလက်တလန်းစင်တနည်းအားဖြင့်မေစီမနာဘရမေစီမာပရိပရာလန်းကိုလိုက်ရမယ်အတက်ကဘာလဲသိသိကျွန်တော်ဘက်မှာ deck လေးနဲ့တော့တုံးတူလေးနဲ့ပြပြီးဘာလဲဆိုတော့ဟိုးအောက်ကစပြမယ် on the buddha the dhamma and the sangha on the buddha ဆိုတာဘာတော့ဖရာအောက်ကိုဒီမှာပါဝင်တော့လို့ပြမယ်နော်ဖရာရေဓမ္မရေစံဃာရေပါဝင်သော the body trinity ဗုဒ္ဓဘာသာတို့ရဲ့ယတနာ3ပါးမှာအဲ့လိုပဲပြန်လဲယတနာ3ပါး on လေးထည့်လိုက်ရတယ် on the body trinity ဗုဒ္ဓယတနာ3ပါးဗုဒ္ဓဘာသာတို့ရဲ့ယတနာ3ပါးမှာ which is base ဘာနော် base ကမမနော် on မှာလိုက်တာများလဲ which is base ပထား which is base ဆိုတာပါတော့အခြေပြုသောနော်အဓိကဖြစ်စေတာပြောတာအခြေပြုသော on the buddha ဒါကြောင့်ဤလိုပြန်မယ် on the buddha ဆိုတာဘုရားရှင်တို့ရဲ့တန်တော့ပဲ A4 ပါဆိုတာပါတော့မြင့်မြတ်ထထန်းကြတဲ့နော်ရှစ်ခုအစုရှိတဲ့လမ်းလမ်းရှစ်လမ်းပေါ့အဲ့လိုပြောတာလမ်းကတလမ်းနဲ့ပါပဲဒါပေမဲ့တလမ်းနဲ့ဆိုရင်သူကအဲ့လမ်းကဘယ်နဲ့ကြောင်းရှောက်အောင်မှာတော့ဘယ်ခုဖြစ်ရမလဲဆိုတော့ရှစ်ခုပေါ့ရှစ်လမ်းပေါ့အဲ့လိုပြောတာလမ်းရှစ်လမ်းတော့မဟုတ်ဘူးသူကလမ်းတလမ်းနဲ့ပဲဒါပေမဲ့အစုရှစ်ခုရှိတဲ့လမ်းကိုပြောတာနော်တတိယပြည့်ပြောမယ်ဆိုဒါစာရဲအကြောင်းပြောတာနော်ဒီအင်္ဂလိပ်စာရဲပြောတာရင်းများပါဠိစာပေစကားနဲ့ပြောရင်ဘာပြောတာ Nobel A4 ပါဆိုတော့ဘာပြောတာမဂ္ဂင်ရှင်းပါလံသမာဓိဋ္ဌိဒီလမ်းတစ်လမ်းနဲ့လည်းမရသေးဘူးသမာဓိဋ္ဌိတခုတည်းနဲ့လည်းမရောက်သေးဘူးအဲ့လိုပြောတာအစုအကုန်သွားမှရမှာသမာဓိဋ္ဌိရောနောက်ဖြစ်အောင်မှာဘာဖြစ်ရမှာသမာစင်ကပ္ပစတဲ့အဲ့ဒါကြီးပြောတာနော်ဆက်သွားAccord to the Dhammapada, the attainment of the different states on the Buddha bodies to be preferred even to the possession of the whole world. The Tongta Chalili Pya, Daga, no Dhammapada, the Sayyidu a Tongta Pya Wa, Dhammapada Sao Na Pata Pya, Tai Kao Na Pya Ma Wa, no Tongta Chalili, Dhalili. နော်ဒီစာလေးတွေအဲ့လိုသုံးသက်တဲ့သုံးသက်မှုလေးတွေကိုနားဖတ်ပြတဲ့ခါကျတော့တခြားချမ်းသောစာအုပ်တွေဖတ်တဲ့ခါကိုလည်းအဲ့လိုသုံးသက်ပြီးတော့နော်အနှစ်ချုပ်လေးတွေကိုကနင်ကင်တက်ရတာပေါ့အနှစ်ချုပ်လေးတွေကိုကဒါယူတက်ရတာပေါ့ဘာပြောလဲဆိုတော့ according to the dhammapada dhammapada ဒေသနာရပေါ့ according ဆိုတာနှစ်အညီအရအဲ့လိုတူတူပဲ according to the dhammapada dhammapada ဒေသနာရတနည်းအားဖြင့် dhammapada စာပေရနော် according to dhammapada dhammapada sabe ya de the attainment of different states on the bodhisattva on the bodhisattva ga sa bian le on the bodhisattva ga buddha mata lo ye di pasara ga shao lan ya no shao de lan ma pyo da buddha mata lo ye shao de lan ma wa ma bo on the bodhisattva buddha mata win do ye shao de lan de ni bian buddha mata win do twa ya mae lan maNow, on the different states, different states, Madhuni, Kwebhya, the states, Asini, Asini, Batabi, the Ademi, Yayu, Mu, Yashimu, the Ademi, Yashimu, Yade, Yashimu, Gade, Yashimu, Gole, Bolo, Yade, Gole, Banale, Yashimu, Go, Attainment, Yada, Aunaina, Yashida,
ယာယီဝီကိုတော့ to be နော် is to be prepared is to be prepared ဆိုတော့ပုံနှစ်သက်တာ prepared ဆိုတော့ပုံနှစ်သက်တယ်ယာရှိမှုကိုသူကနှစ်သက်ခံရတယ်ဆိုတော့ passive voice ပုံစံမျိုးတွေ ਨੇ ယာရှိမှုကိုလည်း is to be prepared ဆိုတော့ပုံနှစ်သက်ကြတယ်တဲ့နော်ဘယ်လိုလဲ even to the possession of the whole world possession မှာ possession လို့အဲ့လောက်တန်ထွက်စရာမလိုဘူး be was e as as possession ဆိုတာပိုင်ဆိုင်မှု even to the possession of the whole world the whole world ဆိုတာတကဘာလုံးပေါ့ကဘာပေါ်မှာရှိတဲ့ຢာတွေအကုန်လုံးပဲရှင်များများကဘာကြီးတကလုံးရှင်များတို့ຢာရပေါ့အဲ့လိုပြတာသူတင်စားတာ even to the possession of the whole world ဆိုတာတကဘာကြီးတကလုံးစကြဝဠာမင်းကြီးဖြစ်ပါစေဟောအကုန်လုံးပိုင်ဟောနော်ရေမြေဆုံးပေါ့စကြဝဠာတကလုံးကိုပိုင်စေဒါထက်ပေါ့အဲ့လိုပေါ့ even ဆိုတော့တောင်မှလို့ပြောမယ် even to the possession of the whole world ဆိုတာကစကြဝဠာတကလုံးကိုပိုင်ဆိုင်တယ်ဆိုတာထက်ပေါ်ပြီးတော့ပါတော့ it's to be prepared ဆိုတာနှစ်သက်ကြတယ်အဲ့တော့ဘာသာပြန်အချောလေးပြန်တတ်မယ်နော် according to the dhammapada dhammapada ဒေသနာတော်အရာဒေသနာနဲ့အညီကြီးမယ်ဆိုရင်နဲ့Now, the attainment of the different states on the Bodhisattva, on the Bodhisattva, Buddha Bhadha Roye, now Shao Ya Lan, Buddha Bhadha Roye, Lan Sema, all the different states of Madhu Nyire, the Madhu Nyire, the Gwabya Chana, the states of Bharo, Asin, Chini, the Ne, Bata, the attainment, Yashi Mugo, Madhu Nyire, Chini, the Chimya, Mya, Dota, Bhanda, Kara, Naga, Rana, Sare, the Lord Chini, the Wo, Yusarai, Dota, Bhanda, the Bhiro, Bhayamle, နဂါတကနဂါရဏတိနော်ဆွန့်လွန်ပြီးတော့ရတဲ့လမ်းနေဒါတွေကသောတပန်တကရနဂါရဏဖြစ်ဖို့ဆိုတာအကုန်ဆွန့်ရတာကိလေသာတွေလည်းဆွန့်ဟုတ်တယ်မလားဆွန့်မှရတာဒါတွေကဒီဆွန့်မှရတဲ့နော်အခြေအနေတွေပြောတာအဲ့ဒါမို့ the difference state ဆိုတာကမတူညီကြမှာတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအခြေအနေတွေမှာ that အထိဒီအထိမ့်မင်းရယူမှုကိုရယူမှုကိုတဲ့ပြောမယ်နော်ရယူမှုကိုတော့ even to the possession of the whole world of the whole world ကဘာကြီးတခုလုံးရဲ့ပေါ့နော်ကဘာကြီးတခုလုံးနဲ့ပတ်သက်ပြီးတော့ even to the possession ပိုင်ဆိုင်နေဆိုတာထက်အဲ့လိုလေးပြန်လိုက်ကဘာကြီးတခုလုံးပိုင်ဆိုင်နေဆိုတာစကြဝဠာတခုလုံးပိုင်နေလို့ပြောတာပေါ့ဒီနေ့ပဲဒီတစ်ပုံပြောမယ်ဆိုစကြဝဠာမင်းဖြစ်တာတို့ဘာတို့ပေါ့ဒါမျိုးလေးတွေပြောတာနော်ယူဆပေါ့ဒါကအလွန်ကြုံပြောတာကဘာကြီးတခုလုံးပိုင်ဖို့ဆိုတော့မဖြစ်နိုင်ဘူးလေဒါပေမဲ့စကြဝဠာမင်းလို့ပါဆိုတော့ပိုင်နေပေါ့ဒါတော့ even to the possession of the whole world ဆိုပါတော့ကမ္ဘာကြီးတစ်ခုလုံးကိုပိုင်ဆိုင်နေပိုင်ဆိုင်ခြင်းဆိုတာအထက် is to be prepared ဆိုတာပို့ပြီးတော့နှစ်သက်ကြတယ်အဲ့လိုပြောတာဗုဒ္ဓဘာသာတွေရှောက်တဲ့လမ်းမှာပြောတာနော်အရှင်မြတ်များသောတပန်ဘဝနဲ့နော်မင်းတို့ကျွဲဘဝဘယ်လိုချင်တော့ပြောတာပဲနော်ပြောတာပဲရှင်မြမြတက္ကရကံဘုရားနဲ့အိုးတထီးဘုရားခရိုနီးဘုရားဘာလို့လိုချင်တော့ဟမ်ဦးကြီးလောက်စမ်းမအောင်ကြီးဖျံတောတပံဘွားနဲ့တထေးဘွားဘယ်ရလိုချင်တော့တောတပံဘွားပဲလိုချင်ပါဖေဟုတ်လားဟာမမဘာလို့တောတပံဘွားလိုချင်တာတောတပံဖြစ်ချင်းနတ်ပြည်တလက်လူပြည်တလက်ဘွားလုံးနေရတဲ့အပယ်လေးပုံမရောက်ဘူးလို့ကြားရဖေအပယ်လေးပုံမရောက်တော့ဘူးမမအဲ့တော့ရှင်မအပယ်လေးပုံမရောက်ဘူးဆိုတော့ knowledge ပေါ့ဘုရားနဲ့ပါတာပေါ့ပဲလေးပုံရောက်ဘူးမှလည်းပဲပြဿနာအပယ်လေးပုံကဘလို့ဆိုးတယ်ဘလို့ကောင်းတယ်လေဒါပြင်မပြောလို့ရမှာပေါ့မရောက်ဘူးနဲ့ဘလို့သွားပြောမလို့ဘုသူရပြောပြတော့လေအဲကောင်းမှမကောင်းတာအာမကောင်းလဲမကောင်းတဲ့ကြောင့်ပြောပြလေမကောင်းတာကိုမကောင်းဘူးလို့အပြစ်မြင်အပြစ်ကိုပြပြီးတော့ဆုံးမမရမှာပေါ့အဲ့ဒါမှသူများကလိုက်နာမှာပေါ့မမဟင်ကြာယူပြရတယ်ဟမ်မကြာယူပြရအဲ့ရမျိုးတော့အဲ့တော့တက္ကတကံဘွားနဲ့ဘီရင်ဘွားကွာဘီရင်ဘော့ဥမာဘော့ရမရ
ဒီဘွားကလည်းပြောတော့ခေါင်းတည်းကပြောတဲ့စာထဲမှာတော့ဒီဘွားကလည်းဒီပြန်တော်မူပြီးတော့နောင်ဘွားမှာမြမပြီးမှဘရင်လာဖြစ်တယ်ဆိုပါစို့ဒီဘွားတော့မပြောဘူးเนาะနောင်ဘွားမှာဘရင်လာဖြစ်ပါတယ်ဆိုပါစို့အဲ့ဘရင်ဘွားနဲ့တက္ကရကံဘွားဘယ်ဘွားလိုချင်တော့အာဘာတော့ဟာဘာနိုင်ငံပါမောဘရင်ဖြစ်တာလေဘရင်ဖြစ်တာဥပမာပြောတာလေဒါဥပမာဥမွေရတယ်ကိုဘာနိုင်ငံကြီးတို့ရှင်မရဘရင်မလိုချင်ဘူးလားလိုချင်တာလားဟမ်ဦးရှိကြီးဖြစ်ရတက္ကရကံဘွားနဲ့ဘရင်ဘွားဘရင်ချမ်းသာကဘယ်လောက်ချမ်းသာမှာတော့ဒါနိုင်ငံကြီးမှာဘုပ္ပနဲ့အဲ့တခဏတာပါဗျာအေးလေအဲ့ဒါပြောတာလေဘာတို့ဒါနိုင်ငံကြီးတို့ဘရင်ဘာသာနဲ့နိုင်ငံကြီးလားဟင်ဟိုမှာမဟာရာဇာမြတ်တော်မင်းကြီးတို့နေ့တိုင်းဆိုနေတာကွာရှင်မရလေဦးကြီးကြီးဘိုးကြီးကိုဘာဖြစ်လို့တို့ဟမ်ဘိုးကြီးကိုမဟာရာဇာတော်ပြောလို့မရဘူးလားဟင်မဟာရာဇာမြတ်တော်မင်းကြီးတို့ပြောနေတာလေမှန်ပါဆိုနေတာလေမှန်ပါဗျာဥမာလေးအဲ့လောက်တော့ပြောလို့မရဘူးလားဦးကြီးကြီးဟင်ဘုန်းတော်ဘွားအဲ့လိုကြီးလားမတည်ဘူးပြတည်းတော့ကဲအဲ့ဆိုရင်မင်းပြောဘရင်နဲ့မတိုင်းတော့ဘူးဦးရှိကြီးကဲသောတာပန်တက္ကရကံလားတက္ကရကံဘွားနဲ့တထေးကြီးတွေပေါ့တကြွေကြီးတွေပေါ့ခရိုနီတွေပေါ့ခရိုနီဆိုတာကိုယ်နိုင်ငံမှာနေရှိတာမဟုတ်ဘူးရောက်ပြောမင်းနဲ့မှန်ပါတက္ကပါလုံးမှာရှိတယ်သူနေရန်သူရေနံခရိုနီတွေအများကြီးတယ်ကပါမှာတော့မြန်မာပြည်မှာချမ်းသာတယ်ဆိုတာဒီလောက်လေးဈေးသီးလောက်ရှိတာသူများတွေမှာချမ်းသာတာเนาะတကယ်ကိုဇီးဇီးပိုင်းတဲ့ချမ်းသာတယ်သူများနိုင်ငံတွေမှာအဲ့လိုဘဝနဲ့တက္ကရကံဘဝဘယ်ဘဝလိုချင်တော့တရားကံဘဝပဲလိုပါရဲ့ဖေဟာတက္ကရကံဘဝမှန်ပါဘာဖြစ်လို့အဲ့ဟာခုနောက်ပါလေဘုန်းကြီးအဲ့ဘုန်းကြီးပြောတဲ့တထေးတို့တကယ်တော့တခဏသာပဲဒီတဘဝသာပဲဆက်လာမှာတဘဝပဲဖေဟာတဘွားတဲ့တဘွားနဲ့တူအောင်ခန်းစားလို့ဆန်းစားလို့ရတယ်လေဦးရှိရလေဟင်ဖျာတဘွားလည်းတဘွားနဲ့တူအောင်ခန်းစားဆန်းစားလို့ရတယ်မဟုတ်လားရပါရဲ့ဖျာဒါပေမဲ့နည်းနည်းတူနေသလားလို့ဟင်နည်းနည်းတူနေသလားလို့နည်းနည်းတူနေသလားလို့တူတယ်ဟုတ်ဒါကြောင့်မို့ဗုဒ္ဓဆာပေမှာပြောရမလားဟုတ်အခုဘာပြောပါတော့ဒီဓမ္မပဒမှာဦးရှိကြီးဘာပြောပါတော့အနှစ်ချုပ်လေးပြောပြအဲ့ဒီတော့ကြားရပြီ။မဟုတ်လေခုနဘောင်းပြောတဲ့ဟာဒီဘာဖြစ်တော့ဗုဒ္ဓဘာသာလို့ရှောက်တဲ့လမ်းမှာနော်မတူညီတဲ့အခြေအနေတွေမှာတော့ရရှိမှုကဘာတဲ့ပို့ပြီးတော့နှစ်သက်ဖွဲ့ကောင်းတော့ဘာတဲ့ပို့ပြီးတန်ဖိုးရှိတော့အခုပြောပါရလေ။ဟမ်စကြဝဠာတစ်ခုလုံးကိုအခြေပိုင်စုမတူညီတဲ့အခြေအနေတည်းကိုရရှိဖို့စကြဝဠာတစ်ခုလုံးကိုပတ်သက်ခြင်းကပါတော့ပိုင်ဆိုင်မှုဗျာပိုင်ဆိုင်တာထက်အဲ့လေဗလားပိုင်ဆိုင်တာထက်ဘာဖြစ်တာတော့ဆိုတာထက်ပုံနှစ်သက်တယ်ဗျာပို့ပြီးတော့နှစ်သက်ပွဲဖြစ်တယ်နော်ဆလိနာကဖရာလောင်းကိုယ်တိုင်ကြည့်လေဖရာလောင်းဆိုတာကဖရာမဖြစ်ခင်တော့သေတ္တသမင်းသားအဲသူကစကြဝဠာနော်စကြဝဠာမင်းဖြစ်မှာပဲမှန်ပါဟုတ်တယ်မလားမှန်ပါဗျာဒါပေမဲ့သူကစကြစည်းစိမ်ကိုဟုတ်တယ်မလားစကြဝဠာစည်းစိမ်တကယ်မင်းစည်းစိမ်ကိုဘာဖြစ်တာတော့လိုချင်တာလားမလိုချင်တာလားမလိုခြင်းဘူးဖေမလိုခြင်းလေမလိုခြင်းလို့စွန့်ပြီးတော့မှဘယ်သွားတာတော့တောထွက်တာပဲတောထွက်ပြီးတော့ဒါအခုပြောတဲ့ attainment of the different state ပေါ့နော်မတူညီတဲ့အခြေအနေတွေတဖြည်းဖြည်းနဲ့ဒီလိုပဲဗုဒ္ဓလည်းပဲကျင့်ခဲ့ရတာဟုတ်တယ်မလားမှန်ပါဗျာချက်ချင်းပဲသွားထိုင်ုံနဲ့ဟုတ်တယ်မလားသွားထိုင်ုံနဲ့ဖျားဖြစ်တာမဟုတ်ဘူးမှန်ပါဥရှိရောက်တယ်မလားမှန်ပါဗျာဥရှိရအဲ့တော့ဒီဘွားမှာ the different state ထဲမှာသောတာပန်လောက်ဖြစ်ကျင်တာလားသက္ကတကံဖြစ်ကျင်တာတခုတော့ပြောကြည့်ပါဦးတော်တာဘန်တဲ့ဒရာကံပုံမြတ်တယ်ရှင်နေဒရာကံပုံမြတ်တယ်ဟုတ်ခုဘာဖြစ်ချင်တော့ဒါတတိယအခုမှနူတဲ့သူဆိုတော့တော်တာဘန်လားမဖြစ်ချင်တာတော်တာဘန်လားဖြစ်ချင်တယ်ဟုတ်ရန္နာမဖြစ်ချင်ဘူးလားနောက်ဆုံးအဆင့်ပေါ့ရန္နာဆိုတဲ့အဆင့်ကိုဥရှိမဖြစ်ချင်ဘူးလားအများကြီးကြိုးစားယူရမှာလေဟမ်အများကြီးကြိုးစားယူရမှာမကြိုးစားချင်ဘူးလားဟမ်ဖျာဦးသိကြီးရန်နာဖြစ်ရင်တို့ဖူးအောင်ဟမ်အ
အဲ့လောက်ကြီးလည်းဖြစ်နိုင်လားဘုရားအဲ့လောက်ကြီးမဖြစ်နိုင်ဘူးဟုတ်အဲရှင်မြတ်တဲ့တငယ်ချင်းတွေမှာဘယ်သူဖြစ်နိုင်တော့ကြီးတတ်မှာမျက်နှာလေးတွေရဟန္တာဖြစ်နိုင်တဲ့ယုံလေးတွေဘယ်သူရှိနိုင်တော့ဥညိုကြီးတို့ရှိတာဟမ်ဥညိုကြီးဖြစ်နိုင်မမဗျာဥညိုရတော့သူတခါတလေစိတ်ညက်ချင်းတောထမဲ့ကြိုင်ပြောနေရဗျာတောထမဲ့မမတောထတယ်ဆိုတာဘာတောတော့မသိဘူးဗျာရောပြောလာမှာဘာတောတော့ဟမ်တောထွက်ချင်တယ်ဟဲ့လားတောထွက်ချင်တာလားတောင်းပြန်ချင်တာလားဟမ်ဥညိုကြီးလားမမဗျာတောထွက်ချင်တယ်မမတောထဲမှာတဘာတဲ့နေချင်တာကိုပြောတော့ပါတောထဲမှာတဘာတဲ့နေချင်တာကိုပြောတော့တဘာတဲ့နေချင်သေးတယ်မမဟုတ်တယ်တခါတည်းရန်ကြရင်ဟုတ်တယ်မလားတခါတည်းရန်ကြရင်လူတွေများနေနေတဲ့ကဘာဖြစ်တော့မမစိတ်ညစ်စရာကြီးပဲစိတ်ညစ်စရာကြီးရှိတယ်နော်ကဲအဲ့ဒါဆက်သွားမယ်ဗျာနော်ဒီလိုIt enjoins all beings to develop those factors of enlightenment which will enable them to cultivate their mind. I have a little bit, no? It enjoins. Enjoins are the ones that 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 are the ones.Enjoy, enjoy. Now, Jame, it's a little mabra, baby, like a mabra, like a baby. All beings, raga, that's a worry, go long ago. Do the blows, raga, do that, see, bo.တို့တက်စေဖို့ enjoy ဆိုတာတိုက်တွန်းနေဘာတို့တက်မှာဆိုတော့ those factors of enlightenment enlightenment ဆိုတာကဒီမှာဟို enlightenment ကိုတပ်ပိညွတ်ဉာဏ်လို့ပြောတယ် enlightenment ဆိုတာကအသိဉာဏ်တွေပေါ့ဉာဏ်ပညာတွေပေါ့ all enlightenment ဆိုတာကဉာဏ်ပညာတွေနဲ့ပတ်သက်တဲ့ဉာဏ်ပညာတွေပါဝင်တဲ့ဒီတစ်ပိအသိဉာဏ်ပညာတွေပေါ့အသိဉာဏ်ပညာတွေပါဝင်တဲ့ those factors အဲ့ဒီအချက်လက်တွေပေါ့အဲ့ဒီအချက်တွေကိုအဲ့ဒီအချက်တွေပေါ့ဒါပေမဲ့အဲ့ဒီအကြောင်းတရားတွေလည်းပြန်ပြန်လိုက် factor ကအကြောင်းရင်းလည်းပြန်လို့ရတယ်အဲ့ဒီအကြောင်းရင်းတွေ those factor အဲ့ဒီအကြောင်းတရားတွေပေါ့အကြောင်းရင်းခံတွေပေါ့အချက်တွေအကြောင်းရင်းတွေကိုတဲ့နော်အဲ့ဒါကဘယ်လိုတရားတွေဆိုတော့ which ဆက်သွားမယ်နော် which with enable them to cultivate their mind ဒါလေးအဆုံးအောင်နားထောင်ကြည့်မယ်to cultivate the mind so cultivate so to test เสียเนาะ cumti we the cultivate ก็ develop ได้ดูได้ to cultivate สรว่าก็ cultivate สรว่าก็ to test เสีย to cultivate the mind สรว่าบ่าတော့စိတ်ကို to test เสียစိတ်ကို to test เสียဖို့ရန် them သူတို့ကိုသူတို့ကိုစรว่าก็เนาะဒီဗုဒ္ဓဘာသာတွေကိုပဲပြောရင်ပြောလိုက်သုံးဖို့လည်းပဲဟိုဘောမှာပြောချင်းသွားပါတော့ကြောပြင်းချမ်းသာစွာနေလိုသူတွေပေါ့အဲတူကတိပဲ the mind ဆိုတာစိတ်ကိုဘာဖြစ်တော့တိုးတက်စေဖို့ရန်တဲ့ wish and even then အဲ့ဒီသူတို့ချမ်းသာစွာနေတဲ့သူတွေကိုဆန်းဆောင်နိုင်ဖွယ်ရှိတော့ပေါ့ enable ဆိုတာဆန်းနိုင်တော့လှုပ်ပေးနိုင်တာပြောတယ် enable to cultivate ဆိုတာကတိုးတက်အောင်လှုပ်ပေးတာပြောတာအဲ့ဒါပြန်ပြောကြည့်မယ် the mind state ကို to cultivate တိုးတက်စေဖို့ရန်ဖွံ့ဖြိုးတိုးတက်တာပေါ့စိတ်ဖွံ့ဖြိုးတိုးတက်တယ်ဆိုတာစိတ်ချမ်းသာပျော်ရွှင်စေတာကိုပြောတာပဲအဲ့လိုပဲယူမယ်နော် to cultivate the mind state ကိုဖွံ့ဖြိုးတိုးတက်စေဖို့ရန် them သူတို့ကို
which with any be swan nine do phit se nine do no any be so phit se nine ne swan nine do no was enlightenment kuna pyo de atinyan ni pa win ne atinyan ni shi de nyan de ya nyan bo atinyan so ra dhamma taya pho taya le pa ma bo no ara pyo de ai taya de pa win ne de do phakuta ai no a chang taya de အကြောင်းရင်းခံနေပေါ့အဲ့အနေပေါ့အဲ့ဒီတရားတွေဆိုဒီသောတာပတ္တိသာကသောတာပတ္တိမတ်သကရိမတ်စတဲ့ပေါ့အဲ့လိုပြောထားပါတော့အဲ့လိုတရားတွေကိုရားဖို့ရဖို့အဲ့လိုပုံစံမျိုးလေးရားဖို့ရတဲ့ဒုဖက္ခတာရနိုင်တဲ့ပါတော့အဲ့လိုအကြောင်းရင်းတွေအဲ့လိုပြောလို့ရတယ်အဲ့ဒီအကြောင်းတရားတွေအဲ့ဒီအကြောင်းရင်းတွေပေါ့ဖြစ်နိုင်ဖွယ်အကြောင်းရင်းတွေကိုတူတက်ဖို့ဆိုတာတူတက်စေဖို့All beings ဆိုတာတတဝါတွေအကုန်လုံးကိုမ enjoy ဆိုတာပါတော့တိုက်တွန်းထားတယ ဆက်သွားကြည့်မယ်ဗျာနော် sorry အဲ့ဆိုအရှင်မြတ်မြတ်သဘောပေါက်လာပြန်ပြောကြည့်မယ်နော် is အဲ့ဒီဓမ္မပဒလေးကဟိုအောက်ကပြန်မယ်နော် wish and enable them to cultivate the mind စိတ်ကိုတိုးတက်စေဖို့ရန်သူတို့ကိုပါတော့ wish wish and enable ဆိုတာပါတော့စွမ်းနိုင်တော့တိုးတက်စေဖို့ရစွမ်းနိုင်တော့စွမ်းနိုင်တယ်ဆိုတာတိုးတက်စေဖို့ရကူညီပေးတာပြောတာစွမ်းနိုင်တော့ all enlightenment ဆိုတာကနော်ဉာဏ်လေးရပေါ့အသိဉာဏ်လေးပဲအဲ့လိုပြန်လိုက်ဘာဉာဏ်တော့မဟုတ်ဘူးအသိဉာဏ်တွေပါဝင်တဲ့ဒုဖက္ခတာတဲ့အဲ့ဒီအကြောင်းရင်းတရားတွေကိုဒုတက်ဖို့တိုးစေဝါစေဖို့ရာတိုးရစေဖို့ရဲ့နဲ့ all being တတဝါတွေကိုလုံးကို enjoy ဆိုတာတိုက်တွန်းနေဆိုတော့လူကြီးပြောမယ်ဆိုတော့ကိုယ်စိတ်တွေတိုးတက်ဖို့အတွက်ဒါအသိဉာဏ်တွေပေးနိုင်စမ်းရှိတဲ့ဒီဟိုမတရားဖို့တရားရဲ့အခြေခံတရားတွေပေါ့ဗျာမဂ်ကြီး7ပါးအချင်းတွေတို့သစ္စာ4ပါးအချင်းတွေပေါ့အဲ့လိုပြောတာနော်ဒီအချင်းတွေပေါ့ဒါတွေကိုပါတော့တိုးတက်စေဖို့ရာတတဝါတွေကိုပါပြတော့တိုက်တွန်းနေအဲ့လိုပြောလိုက်နော် is emphasize the principle that one makes or must oneself and that one one can has one to raise oneself or impurity is emphasize ဆိုတာကအဲ့ဒီဓမ္မပဒကပဲ emphasize ဆိုတာကအလေးထားတယ်The principle ဆိုတာကစီကံပေါ့ဒီနေ့ပြပြောမယ်ဆိုရင်တော့အနေမှာအခြေခံသဘောတရားအခြေခံတရားတွေပေါ့အခြေခံတရား The principle ဆိုတာအခြေခံသဘောတရားဒီနေ့ပြစီကံစီမင်းစီကံပေါ့ဒါတွေကို emphasize ဆိုတာပါတော့အလေးထားဖော်ပြတယ်အလေးထားတပိတယ် It's အဲ့ဒီဓမ္မပဒကနော်အခြေခံစီမင်းပေါ့ The principle အခြေခံစီမင်းသဘောတရားကိုတဲ့ emphasize အလေးထားတယ်ဘလို့အခြေခံစီးမင်းလဲဆိုတော့သက်ဆိုတော့ပေါ့တရားမပြီးသေးဘူးတော့ဒီဆိုင်ဆက်သွားမယ် one makes or must oneself one ဆိုတော့ရောက်က make or must oneself ဆိုတာကအဲ့လိုပဲ makes oneself or the must oneself ဆိုတော့ကိုဘာပြောရမလဲဆိုတော့အာကိုဆိုတဲ့သဘောမိကိုဆိုတဲ့သဘောနော်ကိုကိုကိုမိကိုတနည်းပြကိုကိုတိဆောက်လို့ပြောတာပေါ့ညပြီနော်အဲ့တော့ကြည့်မယ်အမဓာတ်လေးပြန်ဆက်မယ်နော်ဓာတ်ကဆိုတာကိုပြန်မယ် that one makes makes us mark one say ကိုမောင်းပြန်လိုက်နော်
တရားရောက်သည်ကိုကိုကိုအာကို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 ဒီဆောက်ဆိုတာကိုဒီဆောက်ဆိုဒီဆောက်ဆိုတာကိုမဒီဆောက်ဆိုသောတက်ကဆိုသောပြမယ်နော် sorry ဒီ the principle မှာဆက်မယ် that one makes makes of ma one said သုံးတရားကတရားရောက်ပေါ့ဘယ်သူပဲဖြစ်ဖြစ်တရားရောက်ကကိုကိုကိုဒီဆောက်ကိုကိုကိုအာကိုဆိုတဲ့ဆိုတဲ့ the principle ဘာပဲတော့အခြေခံစီမင်းသဘောတရားကိုတော့ emphasize ဆိုတာပါတော့အလေးထားဖော်ပြတယ်အံပြီးတော့လည်းပဲ the principle မှာပြန်ဆက်မယ် that's no one else can hear no one else can hear ဆိုဘယ်သူမှအခုညီနိုင်မှာမဟုတ်ပြောတာ no one ဘယ်သူမှ else can hear one ဆိုဘယ်သူမှဘယ်သူကိုကူညီနိုင်မှာမဟုတ်ဘူးတဲ့ဘာလို့လဲဆိုတော့ to raise one set of impurity to raise ဆိုတာကပါထုတ်ဖို့ဖယ်ရှားဖို့ id raise ဆိုတာဖယ်ထုတ်တာဖယ်ရှားတာဘာလဲဆိုတော့ one set of impurity ဆိုတာ one set of ဆိုတာသူကိုယ်တိုင်မှာရှိတဲ့also impurity ပေါ့နော်ဒီ impurity ဆိုတာကဟိုနေ့လည်းပြောခဲ့တယ်ပါတော့နော်ဘဝင်သောကတွေပေါ့နော်လောင်မြိုက်မှုတွေလောဘဒေါသမောဟစတဲ့ကိလေသာတရားတွေအဲ့လိုပြောတာအဲ့ဆို also impurity လောဘဒေါသမောဟစကိလေသာတရားရှိတဲ့ one set အဲ့ဒါတွေကိန်းအောင်နေတယ်ပေါ့ also ရှိတယ်ကိန်းအောင်နေတဲ့ one set ပါတော့အဲ့ဒီတစုံတစ်ယောက်ကိုပဲ to raise ဆိုတာပါတော့ဒီလောဘဒေါသတရားတွေပေါ့နော်ဖယ်ရှားဖို့ရတယ်ဘာဖြစ်လို့now no one guess can hear so ဘယ်သူမှကုညီနိုင်မှာမဟုတ်ဘူးဓာတ်မှာသွားမယ်နော်မကုညီနိုင်ဘူးဓာတ်ဆိုတော့ the principle ပြန်ဆက်မယ် the principle စီကံတပြည့်ပြည့်အခြေခံသဘောတရားကို emphasize ဆိုတာပါတော့အလေးထားဖော်ပြတယ်ဆိုလိုချင်တာက the principle စီကံကနှစ်ချက်ရှိတယ်ဓာတ်လိုက်တယ်ဓာတ်က principle မှာဆက်တယ်အပေါ်မှာပထမဆုံးဓာတ်ကလည်း principle မှာဆက်မယ်နောက်တော့ and ပြီးတော့ကနောက်တော့ delay ရတယ်ဘယ်မှာပဲပြန်ဆက်မှာတော့ the principle မှာပဲအထူးပြုမယ်ပြောတာနော်ตัวเอเจติกลอนนี่แหละทุบอยู่มั้ยปรมาทสงฆ์ก็ดีอิตเตมะปรากะตะสงเดียวสิกูๆๆก็เป็นตีสอดมาเป็นกูๆๆก็เป็นอากูก็มาเลยสุดแล้วสีกั้นก็เลยเป็นบายไปแล้วเนาะอเลธาพอพะไปดิธรรมปรากะนอกจากธรรมปรากะตัวเหมียวก็ตัวอากูพี่แล้วตัวเหมียวก็กูก็บายกูญีได้มั้ยไอ้โหลใส่แต่ไม่ม้วนเนี่ยไอ้โหลบอกได้มะล่ะบะสุก็มากูมาชื่อนี่แหละกิเลสอัญเจี้ดิก็บายแล้วเผยช้าพูสุดแล้วบายไปแล้วกูญีได้ซะมาชื่อมาไม่รู้สุดแล้วบายแล้วอเชกันซีมิ้นก็เลยบายไปแล้วเอมไซส์สุดแล้วบายไปแล้วနော်အနေလေးထားပေးတယ်တနည်းပြအလေးထားဖော်ပြတယ်ပြောတာကဲနည်းနည်းလေးပြအောင်သွားလိုက်အောက်ကိုအောက်ကလွယ်သွားပြီပေါ့နော်ပြအောင်လေးသွားလိုက်ဒီပိုက်လေးအောက်ကဖက်ကလွယ်လို့ A man's message is a hamster A man's message is a hamster အမှန်လည်းပဲ exams hamster ကကိုကိုအားကိုကိုစီပဲရ make a mental physical effort for အမှန်လူတယောက်က mass is a hamster ဆိုတာကိုကိုကိုအားကိုရမယ် rely on yourself အဲ့လိုပုံစံမျိုးလိုပဲနော်အမှန်လူတယောက်က mass is a hamster ပေါ့နော် is a hamster ဆိုတာက is a hamster ပေါ့ is a yourself ကိုအားကိုကိုပါအဲ့လိုပြောတာနော်အတ္တဟိအတ္တနောနာတော်လို့လို့ပေါ့ရပြီနော်အမန်လူတယောက်ကလူတယောက်ဆိုတာ man is himself ကိုကကိုကိုရမယ် mask ကရမယ် even the buddhas are also little here because like symbols they can only guide you even the buddhas ဖျားဆိုတာတော့မဖျားတွေဆိုတာတော့မဖျားရှင်တို့ဆိုတာတော့မတဲ့ are also little here နော်ကိုကိုကူညီပေးနိုင်တာဆိုတာနည်းနည်းလေးပဲရှိတယ်နည်းနည်းလေးပဲကူညီပေးနိုင်တယ်အဲ့လိုပြန်ပေါ့လူတယောက်ကအရှင်မြတ်ပဲဖြစ်ဖြစ်တပည့်တော်ဖြစ်ဖြစ်ဘာဖြစ်တော့ကိုကားကိုပဲကိုအမန်စမတ် is it yourself as it is it himself even the buddhas ဘုရားရှင်တွေတော်တော်မှအားတဲ့ oscillator heads ကုညီနိုင်တာနည်းနည်းလေးပဲရှိမယ်အရှင်မြတ်တို့ဘုရားကနည်းနည်းလေးပဲကုညီနိုင်မယ်အဲ့လိုပြောတာ because ဘာကြောင့်လဲဆိုတော့ like the symbols now because the table what's up man light signpost ဆိုတာကစပြန်လေ light signpost ဆိုတာက road sign နဲ့တူတယ်လမ်းညွန် signpost တွေလို့ပေါ့အဲ့လိုပြောတာ signpost ဆိုတာက road sign တို့ signpost တွေနဲ့တူတယ်เนาะ light signpost ဆိုတာကဘာတော့လမ်းညွန် signpost တွေလို့ပဲလမ်းညွန် signpost ဆိုတာကအာသူလည်းပေါ့အရှင်မြတ်မြတ်တရားသင်မှာတွေ့ရမလားတာဂေတာတို့ဘာညာပေါ့အိုးရှိသေးဆိုတာအဝိုင်းတို့ဘယ်သွားရင်ဘယ်ပဲရောက်မယ်လမ်းညွန် signpost ပြောတာလမ်းညွန်ဆိုင်လို့ပဲ because they can only guide you because လေးထဲမှာเนา
the ID signboard ga de county ga yu yin mya do ko lan be nyon pe nai ne signboard ji phat ne yo ne yin mya be ma yak ma mho bu na ba paw la a lo be boudha ye no deidana ro de bo a song ma de ko na thong ne yon ne ba ma be ma yak ma mho bu mien ne ti ne phat ne yo ne be ma yak ma mho bu ho da ma la lan nyon signboard le ko chi pi lo ko ko dai maung ko ko dai shao wa ma mho bu la အဲ့လိုပုံစံမျိုးပြောတာเนาะဒါကြောင့်မို့ဒီ sign book ကတော့အရေးတော့ပါတယ်နည်းနည်းတော့အကူအညီမပေးဘူးလားအဲ့လိုပြောတာဗုဒ္ဓတွေလမ်းညွန်နေဗုဒ္ဓတွေကအဲ့လိုကြောင့်မို့ပြောတာအသုံးသက်ပြတာเนาะဗုဒ္ဓတွေကအနည်းငယ်ပဲအကူအညီပေးမှာတပတ်ပေါက်လားရာခိုင်နှုန်းအပြည့်အရှင်များများလွန်မြောက်မှုချမ်းသာမှုကိုပေးမှာမဟုတ်ဗုဒ္ဓတွေအကုန်လုံးကအဲ့လိုပြောနေတာ sign book တွေလိုပဲအဲ့မို့ပြန်ပြောကြည့်မယ်เนาะပြန်နောက်တော့မယ် a man must is a himselfအမန်မတ်အစ္စရာဟမ်ဆဲဆိုတာကလူတယောက်ကကိုယ်ဝါကိုကိုရမယ်ကိုယ့်အကိုစူးစမ်းအထောက်ရမယ်နော် even the buddhas are oscillated hells နော်ဘုရားရှင်တွေတို့ဆိုတာတော့မှဘုရားရှင်တွေဆိုတာတော့မှတဲ့ are oscillated hells ဆိုတာကကိုယ့်ကိုအနှဲငယ်ပဲကူညီပေးနိုင်တယ် light symbols နော်လမ်းညွန် symbol တွေလိုပဲ because they can only guide you ဘာကြောင့်လဲဆိုတော့ဒီလမ်းညွန်ဆိုင်ဘုတ်တွေကလည်းပဲအရှင်မြတ်တို့ကပါတော့အနှဲငယ်လေးပဲလမ်းညွန်ယုံပဲညွန်နိုင်တဲ့အတွက်ကြောင့်လမ်းညွန်ဆိုင်ဘုတ်ဖတ်ပြီးတော့အရှင်မြတ်လိုကြခီးမြောက်နိုင်ဘူးကိုယ်တိုင်မောင်းကိုယ်တိုင်ရှောက်မှရောက်မှာမလားဒါပြောတာနော်ရပြီ It's a recommends a life of peace and non-violent It's a ဓမ္မပဒက a life of peace ဆိုတာ a life of peace peace ဆိုတာငြိမ်းချမ်းတာ a life ဆိုတာဘဝA life of peace are ငြိမ်းချမ်းတဲ့ဘဝတစ်ခုကို recommend ဆိုတာကအကြံပြုတယ်အကြံပြုပေးတယ်ဓမ္မပဒလေးက a life of peace ဆိုတာကငြိမ်းချမ်းတဲ့ဘဝတစ်ခုကိုတည်ဆောက်ဖို့ဘာဖြစ်ရတော့ recommend ဆိုတာအကြံပြုပေးတယ်ဘဝတစ်ခုငြိမ်းချမ်းအောင်ဘယ်လိုတည်ဆောက်ရမလဲအေးချမ်းအောင်တောကတွေကင်းဝေးအောင်ဘယ်လိုတည်ဆောက်မလဲအဲ့ဒါ recommend လုပ်ထားတယ် recommend ဆိုတာပါတော့ suggest အကြံပြုထားတယ်မလားဘယ်သူအကြံပြုတာတော့ဓမ္မပဒကအံပြီးတဲ့ကမှလည်းပဲ recommend မှာပြဆက်မယ် non violent နော် non violent ဆိုတာကသူက someone's advice of fighting or physical force ဆိုတာကဒါပါတော့အကြမ်းဖက်မှုတွေပြောတာ non violence ဆိုအကြမ်းဖက်ဖို့ non violent ဆိုတာကအကြမ်းမဖက်ဘဲနဲ့သီးခံနိုင်တဲ့ဒါသီးခံခြင်းသဘောတရားပေါ့ဒါနည်းပြအကြမ်းမဖက်တဲ့နည်းပြောတာနော်ဒီ non violent ကအရှင်များများသိမယ်ခေါင်းဆောင်တွေထဲမှာဆိုရင်တော့နာမည်ကြီးခဲ့တယ်ဘယ်ကောင်းဆောင်လို့ထင်တော့ဟမ်အဲဂန္ဒီမက်ဒမဂန္ဒီသူကစပြီးသုံးတယ်နော်ဒါစပြီးမှာတော့တော်တော်များများပေါ့သူ့ပဲရင်ညွန့်တယ်နန်းပိုင်လင်းကနော်မက်ဒမဂန္ဒီပေါ့ဒါဘယ်နိုင်ငံကောင်းဆောင်ကြီးလို့လာချိုကောင်းဆောင်ကြီးလားဟမ်ကဲသွားအဲ့တော့ is any ဓမ္မပဒကတဲ့ a life of peace တခု a life of peace ဆိုတာကငြိမ်းချမ်းတဲ့ဘဝတခုရယ်အဲပြီးတော့ non violent non violent ဆိုတာပါတော့အကြမ်းမဖက်တဲ့ဝါဒသူများကပြန်ပြီးတော့မညှင်းဆဲမနှိမ့်ဆက်ဖို့ဆိုတဲ့ဝါဒဒီဝါဒတွေနဲ့နေဖို့ပါပြီးတော့ recommend ဆိုတာအကြံပြုထားတယ်အဲပြီးတဲ့ကမှလည်းပဲ declare thatEmity can never be overcome by enmity but by kindness. ဒါလေးရလွယ်ပါတယ်။အံပြီးတဲ့ကမှလည်းပဲအစ်လေးပြန်လိုက်ပါပေါ့။ it အဲ့ဒီဓမ္မပဒကလည်းပဲ declare တဲ့ declare ဆိုတာက explanation တူတယ် declare ဆိုတာက announcement တူတယ် declare ဆိုတာကဖော်ထုတ်ထားတယ်ကြွေးကြော်တယ်ပေါ့ဖော်ထုတ်တယ်ဖော်ပြထားတယ်ပေါ့။ declare es ဆိုတာ declare ဆိုတာဖော်ပြထားတယ်။အဲ့ဒီဓမ္မပဒက declare ဖော်ပြတာသက်ဆိုတာပေါ့ဖော်ပြတယ်ဘာလဲဆိုတော့ enmity ဆိုတာ enemy လို့ပြောတာမဟုတ် enemy ကယံသူပေါ့ဒါ enmity လို့ဖွင့်တာလေကြာအဖိလင်းလာဟိတ်ဆိုတာကနော်မုန်တိမှုအာဂတတို့အညိုးတို့ပြောတာမုန်တိမှုအညိုးအာဂတကြိုက်တာသုံးအညိုးတွေလည်းပြောတာပေါ့လက်စားချေလို့တဲ့အညိုးတွေနော်နော်ငါဘရင်ဖြစ်လာရင်ငါသမရဖြစ်လာရင်ဒီနေ့ထိရှင်များများနိုင်ငံရေးသတင်းတွေဖတ်လို့ရှိရင်
ဟိုအမေရိကမှာထရန့်နဲ့ဘိုင်ဒန်နဲ့ပြိုင်နေတယ်နော်လော်ရော့စဲဘိုင်ဒန်ကိုဘာတော့စတိဘိုင်ဒန်ကပြောတာဘိုင်ဒန်ကလော်ရော့စဲတမနာဘိုင်ဒန်ကနေပြီးတော့ထရန့်ကို34မှုလားမသိအမှုတွေဆွဆွဲပြီးတော့အပြစ်တွေပေးအေးအေးယူလုပ်နေတယ်အဲ့ဒါကိုထရန့်ကလည်းပြန်ပြောတယ်သူတမနာဖြစ်လာရင်ပြန်ပြီးတော့နော်တုံ့ပြန်မယ်လို့ဒါကြွေးကြော်ထားတယ်နော်ရှင်များများဖတ်ကြည့်လိုက်နော်စာထဲမှာပါတယ် daily mail တွေသူတို့ဖတ်တယ် daily mail ဆိုတာနေ့စဉ်အင်္ဂလိပ်စာနဲ့ပါတော့ရေးတဲ့ post ပေါ့ American post daily mail ပေါ့ sorry English post တဲ့ daily mail ဆိုတာဒါပါတော့အဲ့ဒါကဘာပြောရတော့အဲ့ဒါကဗုဒ္ဓရဲ့ဝါဒဟုတ်လားမဟုတ်လားမဟုတ်ဘူးအဲ့ဒါပြောတာကြည့်မယ် MD ဆိုတာအဲ့လိုမျိုးပေါ့ affiliate hate ဆိုတာကမုန်းတီးတာတရားဒီတရားကိုမုံတီးနေတဲ့စိတ်အညိုးပေါ်အာဃာတလို့ပြောလို့ရတယ်အဲ့လိုမုံတီးမှုအညိုးအာဃာတတွေကိုတဲ့အာဃာတအာဃာတတွေဆိုတာခံ never be over can ခံဆိုနိုင်တယ် never ဘယ်တော့မှမနိုင်ဆိုတဲ့သဘောခံ never be over can ဆိုတာမကျော်လွှားနိုင်ဘူးတဲ့ဘိုင်း immunity အဲ့ဒီအမုံတရားနဲ့ပဲဆိုလို့ရအမုံတရားတွေကိုအမုံတရားနဲ့ပဲမကျော်လွှားနိုင်ဘူးအမုံတရားတွေကိုအာဃာတတရားတွေကိုအာဃာတတရားနဲ့ပဲမကျော်နိုင်ဘူးအဲ့လိုပြောမှာပေါ့နော်ယံတရားတွေကိုယံနဲ့ပါတော့မကြော်နိုင်ဘူးဒါမျိုးပါပဲ better kindness ဘာပြောတော့မေတ္တာတရား kindness ဆိုတာစင်နာမှုတရားမေတ္တာတရားပေါ့အဲ့လိုပြောချင်တာမေတ္တာတရားနော် buying kindness ပေါ့အစင်နာမေတ္တာတရားနဲ့သာလျင်ပါတော့ can be ပေါ့ never ဖြောက်ပြော can be overcome that can be overcome ကြော်လွားနိုင်မယ်ဆိုတာကိုတော့တဲ့ it declare ဘာပြောတော့အမှပြဆက်မယ် declare ဆိုတာပါတော့ပေါ်ပြထားတယ်เนาะကြွေးကြော်ထားတယ်ပေါ်ပြထားတယ်ဆိုတော့အဲ့ဒီဘိုက်လေးဆိုတော့နောက်တစ်ခေါက်တော့ပြင်ပြီးပြီเนาะခဏသွားလိုက်ဒီဘိုက်ပဲ It's a bike to it's a bike is to conquer anger by cool headedness EB by good misaligned Miscellaneous buying generosity and for buying two. That is the same thing. It's advice. And the Mabra is advice about a champion. The Mabra is about a champion. No? It's a bit of a champion. It's a bit of a champion. Don't conquer. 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 C-O-N-Q-U-R. Conquer. Conquer. မြန်မာတွေအတန်ထွက်တာတော့မြန်မာများစုအတန်ထွက်တာတော့ကွန်ကွဲရလို့ထွက်တယ်အမှန်မှန်တော့အတန်တော်လေးကခါအတန်လောက်ပဲထွက်ပြီးတော့ကွန်ကွာလို့ထွက်မှာတော့ကွန်ကွာ it's by အဲ့ဒီအချံပြုချက်ကတော့ it's to conquer ဆိုတာကအောင်မြင်ဖို့အနိုင်ယူဖို့ဖြစ်တယ်ဘာလို့ဆို anger ဒေါသကိုပေါ့ဒေါသကိုအမုန်းတရားကိုပေါ့အဲ့လိုပြောတာဒေါသအမုန်းတရား anger ကိုဒေါသလည်းပြန်လို့ရတယ်အမုန်းတရားလည်းပြောလို့ရတယ်တို့ကကအင်္ဂါဒေါသအမုန်းတရားကိုအောင်းနိုင်ဖို့ဖြစ်တယ်တဲ့ဘယ်ရလဲဆိုတော့ဘာနဲ့လဲဆိုတော့ buying cool headedness ဆိုတာကဘာ cool headedness ဆိုတာကတည်ငြိမ်တဲ့အခြေအနေပြောတာသူက having the ability to stay calm in takes a clearly indifferent situation နော်မတူညီတဲ့အခြေအနေတွေမှာခက်ခဲတဲ့အခြေအနေမှာကိုစိတ်ကိုတည်ငြိမ်အောင်ထိနိုင်တဲ့စွမ်းရည်ပြောတာအဲ့လိုစွမ်းရည်လေးပေါ့အေးချမ်းချမ်းလေးပေါ့နေတာပေါ့စိတ်ကိုထိချုပ်တာပါပဲ။ gun ဆိုတာကသွေးမပူပေါ့အဲ့လိုပြောတာ။သူများကဒေါသထွက်နေကိုယ်ကလည်းဒေါသထွက်ပြီးတော့သွေးတွေပူတွက်ကြွနေဖြစ်မှာမဟုတ်ဘူး။အဲ့လိုအေးစေသီးခံပြီးတော့တည်ငြိမ်ငြိမ်လေးနဲ့ဖြတ်တန်းခိုင်းတာပြောတာနော်။ကဲအဲ့ဒါပြန်ပြောကြည့်မယ်။ It's by is to conquer anger by cool headedness. It's by အဲ့ဒီဓမ္မပဒရဲ့အကျံပြုချက်ကတော့တဲ့ anger ဒေါသအမုန်းတရားကို by goodness တည်ငြိမ်မှုအေးချမ်းမှုတည်ငြိမ်ငြိမ်အေးချမ်းချမ်းနေမှုနဲ့တဲ့ to conquer ဘာပြောတော့အောင်နိုင်ဖို့ရာ is ဖြစ်ပါတယ်အောင်နိုင်ဖို့တနည်းအားဖြင့်အနိုင်ဖို့ရာ is ဖြစ်ပါတယ် evil by good by good ဆိုတာကနော်ကောင်းမွန်တဲ့စိတ်ထားနဲ့ evil မကောင်းတဲ့နော်စိတ်ထားရှိသူကိုပေါ့အဲ့လိုစိတ်ထားကိုပေါ့အဲ့လိုပြန်မယ်စိတ်ထားရှိသူမပြန်လည်းပဲစိတ်ထားကိုပေါ့ကောင်းတဲ့အရာနဲ့မကောင်းတဲ့အရာကိုပြောတာနော်ဘိုင်ကွတ်ဆိုတာကောင်းမွန်တဲ့စိတ်ထားတွေနဲ့ evil မကောင်းတဲ့
စေယုံမာတွေကိုဘောမပြဆက်မယ်နော် to conquer အောင်နိုင်ဖို့ရဒီနေ့ပြင်အနိုင်ဖို့ရ is ဖြစ်ပါတယ်သူအကြံပြုချက်ကို is bike ကဆက်လိုက်တာနော်ဒါတော့အထုသွားမယ် by generosity by generosity ဒါ generosity ဆိုတာကတရားတရားကောင်းတာစွန်ကြဲလို့စိတ်ရှိတာပေါ့အဲ့လိုပြတာနော် by generosity ဆိုတာကပါတော့ဒီတရားတရားနော်စွန်ကြဲလို့စိတ်လူတန်းလို့စိတ်နဲ့ပဲနော်ဒါနောက်ပြကပါတော့အမိုက်ဆယ်မိုက်ဆယ်လင်းနက်စ် MISC ရကိုမေဆာလို့ပြောတယ် sorry နော်မိုက်ဆယ်လင်းနက်စ်နော်မိုက်ဆယ်လင်းနက်စ်ဆိုတာကဒီကက်ဆင်းနေမှုပါဝင်းဒိုမှုပဲပြန်လိုက်တော့ by generosity by generosity တရားတရားလူတန်းလို့စိတ်ပေါ့ပေးကမ်းလို့စိတ်နဲ့ပဲမိုက်ဆယ်လင်းနက်စ်ရဲ့ဝင်တော်မှုနှမျောမှုနော်ပတ်စံလေးဘာပြတော့300မှာဘာပြတော့တွန့်တုန်နေမှုတွေပေါ့သူတို့ရဲ့ပစ္စည်းတွေကိုမကြောက်နေတဲ့စိတ်ပေါ့အဲ့ဒါတွေကိုဘာပြတော့ဟိုမှာသွားမယ် to conquer ဆိုတာပါတော့အနိုင်ဖို့ရာလဲပါတော့ is ဖြစ်တယ်ကဲပြီးပြီဒီဘိုက်နောက်ဆုံးအကြောင်းလေးသွားမယ် is also enjoyment not to speak harshly to others as they in return in their return in their term are likely to do the same အဲ့ဒါမှာအဲ့ဒီဓမ္မပဒကပဲ also enjoyments လူတွေကို enjoy ခုနပြောသလိုဘာပြော enjoy ကဘာပြော title နဲ့ပြောထားတယ်ပေါ့ enjoy title နဲ့ပြောထားတယ်လူတွေကိုပြောထားတယ်အဲ့ဓမ္မပဒကဘာပြောထားလဲဆိုတော့ not to speak harshly not to speak ဆိုတာပါတော့မပြောဘူး harshly ဆိုတာကကျဉ်ကျဉ်တန်းတန်းပေါ့သူအားသားဆိုပါတော့အခြားသူတွေလူတွေတိုက်တွန်းတာတယ်ဓမ္မပဒကလူတွေတိုက်တွန်းတာတယ်ဘယ်လိုတိုက်တွန်းတာလဲ not to speak harshly to others ဘာပြတော့တခြားပုဂ္ဂိုလ်တွေပေါ့ကိုကလွဲလို့တခြားပေါ့ကိုရဲ့เนาะကိုနဲ့ပြောမယ်เนาะကိုစကားနားထောင်တဲ့သူတွေပေါ့သူတို့ပေါ်မှာဘာပြတော့เนาะချင်းချင်းတန်းတန်းရိုင်းရိုင်းဆိုင်ဆိုင်မပြောဖို့လည်းပဲ enjoy ဆိုပါတော့တိုက်တွန်းထားတယ်ဘာကြောင့်လဲဆိုတော့အဲ့မှာအကြောင်းပြမယ် at this in their turn are likely to do the same in their turn သူတို့ရဲ့အလှည့်မှာလည်းပဲကိုကသူများကိုချင်းချင်းတန်းပြောတာ in their turn သူတို့အလှည့်မှာလည်းပဲသူတို့လည်းပြန်ပြီးတော့ပြောတာသူတို့လည်းဆိုတာသူတို့ကလည်းပြန်ပြီးတော့အဲ့လိုပုံစံမျိုး and they are likely ဆိုတာဖြစ်နိုင်ွယ်ရှိတယ် to do the same အဲ့လိုမျိုးပါတော့ချင်းချင်းတန်းပြန်ပြီးပြောเสียရှိနိုင်တဲ့အတွက်ပေါ့အဲ့လိုပြောတာ in their turn သူတို့လည်းမှာတနည်းအားဖြင့်သူတို့ရဲ့အလှည့်မှာဆိုတာအလှည့်မကြလည်းပဲ in their turn တော့အပြန်လည်းအားဖြင့်လည်းပြန်လို့ရတယ်ကွာသူများကိုချင်းချင်းတန်းပြောတဲ့ခါမှာ in their turn အပြန်လည်းအဖြစ်တနည်းဖြစ်သူတို့ရဲ့အလက်မှာတော့တဲ့ at they are likely to do the same ဆိုတာသူတို့လည်းပဲ likely ဆိုတာဖြစ်နိုင်တာပြောတာပြောနိုင်တာပေါ့ likely ဆိုတာဖြစ်နိုင်တယ်ဆိုတာပြောတယ်ဆိုတော့ပြန်ပြောနိုင်တယ်တဲ့ to do the same ဆိုတာပါတော့အတူတူလောက်တာပေါ့အတူတူပြောတာပေါ့ဆိုတော့ညာကွာသူတို့ကိုဆဲထားတယ်ဆိုရင်သူလည်းပါတော့သူတို့လက်ကြရင်ဘာဖြစ်မှာပြန်ဆဲမယ်သူတို့ကပြန်ဆဲနိုင်တယ်ဆိုတဲ့သဘောအဲ့လိုကွာဆဲရင်သူတို့ကပြန်ဆဲထားနိုင်တယ်ပြန်ဆဲနိုင်တယ်ဆိုတဲ့ဒီလိုမျိုးပေါ့နော်ဖြစ်နိုင်ပွဲလေးရှိတဲ့အတွက်ကြောင့်အဲ့လိုပြောတာနော်ကိုကသူတို့မမောက်မမပြောရင်သူကလည်းပါတော့ကိုမမောက်မမပြောနိုင်ဖွယ်ရှိတဲ့အတွက်ကြောင့်လို့ပြောတာအဲကြောင့်မို့လူတွေကိုဓမ္မပဒကတိုက်တွန်းတယ်ဘယ်လိုတိုက်တွန်းတာတော့အခြားလူတွေပေါ့သူအားသာအခြားလူတွေကို not to speak harshly ဆိုတာပါတော့ကျဉ်ကျဉ်နဲ့နဲ့ခက်ခက်တဲ့မပြောဖို့ရ enjoy ကဘာဖြစ်တော့တိုက်တွန်းထားတယ်နော်တပိုက်ပြီးသွားတယ်ဗျာနော်အများကြီးပြီးသွားတယ်ဗျာနော်ဒါလေးကိုပဲပြန်ဖတ်ပေါ့ဗျာနော်ကိုပဲပြန်ဖတ်လွယ်လဲလွယ်ပါတယ်ဗျာနော်ကဲကျွန်တော်တို့တော့ပါဗျာနော် that's all for today ပါဗျာ see you monday ပါဗျာ